အလုံးမဲ့ရတနာဝန်ငိမ့်ဆိုင်လို့ကြီးဝါချမ်းသာအောင်မြင်တိုးတက်ကြပါစေလို့မင်္ဂလာညချမ်းခါသမျှမှာဥစွာပနာမမင်္ဂလာစကားနဲ့နှုတ်ခွန်းဆက်တာပါခင်ဗျာအလုံးမဲ့မင်္ဂလာပါနော်ဒီနေ့ညမှာတော့ဒီနေ့ကျွန်တော်စီကိုထူးထူးဆန်းဆန်းရောက်လာတဲ့ဧည့်သည်နှစ်ယောက်အကြောင်းစတင်စကားလက်ဆောင်ပိုင်းနဲ့ဆရာခန့်ကျော်စွာရဲ့ရည်လဲသုံးလို့ဘလိုနည်းပဲဖြစ်ဖြစ်ဘလိုအကြောင်းပဲဖြစ်ဖြစ်ရေလဲသုံးလို့ရတဲ့ရရားနည်းတစ်ခုအကြောင်းကျမလာပြောပြတာဆိုတော့အင်းစိန်မျိုးကအတော်ကြီးရဲ့တိုက်တွန်းမှုကြောင့်ဒီနေ့ညဒီရရားစီစဉ်လေးစတင်လိုက်ရတာပါဒီနေ့ကျွန်တော်ဗီရင်ကန်ကိုရောက်တော့7နာရီနီနီလောက်နောက်ကျသွားတယ်7နာရီနီလောက်ဖြစ်သွားတယ်တနာရီလောက်နောက်ကျသွားတယ်နောက်ကျသွားတော့ခေါဝဝအင်းစိန်ကရောက်လာတဲ့အတော်ကြီးကနော်ရက်တောင်ကြီးနဲ့ရက်ခန့်နေဟာလေဆရာတဲ့ကျွန်မဗီရင်မေးဖို့လာတာမဟုတ်ပါဘူးတဲ့ဆရာကိုတိုက်တွန်းကျင်စရာရှိလို့လာတာတဲ့အော်ဟုတ်ကဲ့ပါလို့နော်တိုက်တွန်းကျင်စရာရှိလို့လာတာတဲ့ဘာမြန်တိုက်တွန်းကျင်စရာရှိလဲကဲဗီရင်မေးရမဟုတ်ဆိုတော့လည်းအရင်တွေးလိုက်မယ်ကွာလားဘာမြန်တိုက်တွန်းကျင်တာရှိလို့လဲလို့ဆိုတော့ဆရာတဲ့ဆရာပြောတဲ့ယရိယာကြီးတဲ့မှာကျွန်မဘဝနဲ့ချီးပြီးတော့ရည်လဲသုံးလို့အလွန်ဆွမ်းတဲ့ရေရာတစ်ခုကြောင့်ပြောချင်တာဘလို့ရည်လဲသုံးပြီးဆွမ်းတာလဲဗျာလို့ဆေးကိုရည်လဲသုံးတာတော့အဲနော်ဆေးကိုရည်လဲသုံးတာတော့အာဒီယောဂနဲ့ဒီအားနဲ့ပျောက်တယ်ဒီအားနဲ့ဒါနဲ့ပျောက်တယ်ပေါ့ရေရာကိုရည်လဲသုံးနေဆိုတာတော့ကျွန်တော်မတွေ့သေးဘူးအာဆရာလည်းပဲတဲ့ဆရာကတတိမမူလို့ဂူမမြင်တာတဲ့ဟာကို့တို့ကဆရာတွေပြန်လှုပ်ပြီးဩဝါဒတွေပေးပြီးတော့ကျွန်မပြောခဲ့မယ်နော်တဲ့ညကြိုင်နဲ့ဆရာဆက်ဆက်လိုက်လွင့်ပြအောင်လွင့်တယ်ဒါနဲ့ဆရာခုနှစ်သားမိတွေအမှန်အကျိုးရှိရအကြောင်းရမှလို့ဆရာကကျမလာပြီးတော့ဗီရင်မေးတာမဟုတ်ဘဲနဲ့တခုတခက်လာပြီးတော့ဆရာကတိုက်တွန်းရတာအေကယ်ပြောပါဗျာမြန်မြန်ပြောကျုပ်နောက်မှာအဲ့ဒိရှိရဲဆိုတော့ဒီလိုလေးဆရာရဲ့ဆရာလောက်ခိုင်းနဲ့ဒုက္ခမှန်သမျှပြာကြဆိုတဲ့ဟာတောကမှန်သမျှပြာကြဆိုတဲ့ဟာဘယ်အခက်ခဲမဆိုလဲပြာကြပြီလို့ရတယ်ဟာဘလို့အခက်ခဲတုံးကျမလူလေးတယောက်နိုင်ငံခြားသွားဖို့အခက်ခဲဖြစ်နေတယ်ဟာလာနင်းရောငါပြောပြမယ်ဆရာခန့်ကျော်သွားရင်ပြီးပဲအဲ့ဒီတရင်သာပေါ်မှာအဲ့လိုလိုကြီးည12နာရီမိရှုပ်လိုက်နေကိစ္စတွေအားလုံးပြာကျသွားနေမယ်သူနိုင်ငံကြသွားဖို့အခက်ခဲတွေအားလုံးပြာကျသွားနေလေဆရာတဲ့သူနိုင်ငံကြသွားတယ်အိမ်ရောက်ကျင်တာရောက်မထွက်ဘူးတဲ့အခက်ခဲဖြစ်နေတဲ့အိမ်ရောက်ကျင်တာရောက်မထွက်တဲ့ပြဿနာမိရှုပ်လိုက်တယ်အိမ်မြန်ရောက်ထွက်သွားတယ်အာဆေးရုံတက်နေရတာဒီမကောင်းယောဂအညံ့အားလုံးဆိုမိရှုပ်လိုက်တယ်တဲ့အဲ့ဒီသူကောင်းသွားတယ်တဲ့ပြောကျင်တာတော့ဆရာရဲ့တဲ့အဲ့ဒီရေရာနီးကအိမ်ရောက်ကျင်လဲခက်ခဲနေလို့ရတယ်နိုင်ငံခြားသွားဖို့ခက်ခဲနေလို့ရတယ်သင်္ဘောတက်ဖို့ခက်ခဲနေလဲလို့ရတယ်ကျွေးတောင်းမြန်လို့ခက်ခဲနေလဲလို့ရတယ်နောက်ဆုံးဆုံးဆုံးဆရာရဲ့တဲ့လင်မယားချင်းရံဖြစ်လို့ပြဿနာတက်နေအောင်လို့လို့ရတယ်ချစ်သူအချင်းချင်းအဆင်မပြေအောင်လို့လို့ရတယ်ဟာအေးအတော်ကြီးခမရသာအင်းစိန်မဗီရင်ကန်းသာဖွင့်လိုက်တော့ဒီတနည်းနဲ့တတော်လို့လို့ရနိုင်ပြီဆိုတော့တတော်ကိုဟုတ်နေပြီပေါ့အေးနေတဲ့ဒါပေမဲ့ကျမကဆရာလိုမျိုး live ဖြစ်မပြောတတ်ဘူးလေတဲ့ဆရာကအဲ့ဒါခုနှစ်ရက်သားမျိုးကိုပြော့ပြကြီးစမ်းပါတဲ့အကုန်လုံးအကျိုးထူးမဲ့ကိစ္စပဲဆိုတဖွားဖွားတောင်းဆိုသွားတဲ့အတွက်ဒီနေ့ညမှာအခက်ခဲမှန်သမျှပြာကျသွားစေတဲ့ဘာမဆိုရေလဲသုံးလို့ရတဲ့ရေရာအကြောင်းကိုအင်းစင်ရအတော်ကြီးတိုက်တွန်းလို့တိုက်တွန်းခြင်းနဲ့အတူကျွန်တော်ဒီနေ့ညဂရီကိုပြုထားတဲ့အတိုင်းပြည်သက်အားလုံးကိုလိုက်လွှင့်ပေးမှဖြစ်တယ်နော်ဒီစင်မှာဒါကိုပြောပြမှာအခုကျွန်တော်တို့မှာအကြောင်းမျိုးစုံနဲ့အခက်ခဲမျိုးစုံရှိကြတယ်အကြောင်းမျိုးစုံနဲ့အခက်ခဲမျိုးစုံရှိကြတယ်ဥပမာဆိုပါစို့တချို့ကငွေကြေးကိစ္စနဲ့ခက်ခဲပြီးတော့အဲငွေကြေးကိစ္စနဲ့ခက်ခဲပြီးတော့ကျွန်တော်တို့နော်ငွေကြေးကိစ္စနဲ့ခက်ခဲပြီးတော့သူကဗီရင်လာမေးတယ်တချို့ကအိမ်တော်ကြီးနဲ့ခက်ခဲပြီးဗီရင်လာမေးတယ်တချို့ကစီးပွားရေးဈေးရောက်မကောင်းလို့ခက်ခဲဗီရင်လာမေးတယ်ဟိုအတော်ပြောပြသွားသလိုဆိုရင်တော့သူကနော်ရည်လဲသုံးပြီးတော့ဘာခက်ခဲမဆိုဘာပြဿနာမဆိုရှင်းလို့ရတယ်ပြဿနာရှင်းပြနိုင်တဲ့ကြေရာနီးပဲကဲအဲ့တော့မိတို့ပင်သုတေကမှုတကယ်စွမ်းပါတယ်လို့အထက်ထပ်ပြောပြီး live တွင်ပို့လို့လည်းပြောလိုက်တဲ့အတွက်ကျွန်တော်ကိုယ်နဲ့ဒီနေရာကိုလှုပ်ပြီးစွမ်းတာဒီအကြောင်းကြီးရှိတာဖြစ်တဲ့အတွက်ဒီနေ့ညမှာပြောပြမယ်အဲ့ဒီအတွက်အခက်ခဲမှန်သမျှဘာပြဿနာဖြစ်ဖြစ်ဘလို့အခက်ခဲပဲဖြစ်ဖြစ်အဲ့ဒီအခက်ခဲတွေအလုံးလွတ်မြောက်သွားစေတဲ့ရေရာနည်းဖြစ်လိုအပ်တဲ့ပစ္စည်းကတော့နံပါတ်၁သတင်းစာရဲ့နာရေးကော်လံတစ်ရွက်လိုတယ်ကျွန်တော်သတင်းစာအုပ်ထဲမှာအသက်ဘလောက်ဘလူးကွယ်လုံးပါတဲ့ဘယ်ရပါနော်အာဘလို့ပေါ့နော်အဲ့လိုမျိုးနာရေးတွေကြီးပဲရေးထားတဲ့나이သတင်းစာကော်လံတရွက်လိုပါတယ်အဲ့ဒီ나이သတင်းစာကော်လံပေါ်မှာ shopping အနေနဲ့ကို့မှာငွေကြီးရခက်ခဲဖြစ်နေတယ်ဆိုရင်ငွေကိစ္စပြဿနာများပေါ့ဆက်တကြောင်ရေးရမယ်ဆက်တကြောင်ရေးရမယ်ဟိုအဲ့လိုမဟုတ်ဘူးကိုက
မြေနဲ့ပတ်သက်တဲ့အမှုဖြစ်နေရဆိုမြေကိစ္စအမှုပြဿနာများပေါ့စတဲ့ကြောင်ရေးရမယ်အာမြေကိစ္စအမှုမဟုတ်ဘူးကို့တစ်ဖက်ဖက်ကမတရားဥပဒေတရားစွဲဆိုတာလို့အမှုရင်ဆိုင်နေရင်လည်းအမှုပြဿနာများလို့ရေးမယ်အားရမဟုတ်ဘူးအိမ်မှာကျန်းမာရေးညံ့လို့စေယုံစေကံရလို့ယောဂပြဿနာဖြစ်နေရဆိုရင်ယောဂပြဿနာများလို့ရေးမယ်အိမ်တော်ရဲ့အဆင်မပြေလို့အိမ်တော်ရဲ့ပြဿနာတက်နေရင်မင်းအနီဆော့ပင်အကြီးနဲ့အိမ်တော်ရဲ့ပြဿနာများလို့ရေးမယ်ဘယ်နှကြောင်ရေးရမလဲဆိုတော့စတဲ့ကြောင်ရေးရမယ်အဲ့တော့နံပါတ်1ကသတင်းစာရဲ့နာယူကော်လံလို့မယ်နံပါတ်1ကဆော့ပင်အနေနဲ့မိမိရဲ့ပြဿနာကိုစတဲ့ကြောင်ရေးရမယ်အိမ်တော်ရဲ့ပြဿနာဆိုအိမ်တော်ရဲ့ပြဿနာများအိမ်တော်ရဲ့ပြဿနာများအိမ်တော်ရဲ့ပြဿနာများငွေပြဿနာများငွေပြဿနာများနိုင်ငံခြားကိုသွားဖို့အခက်အခဲဆိုနိုင်ငံခြားကိုသွားဖို့အခက်အခဲများနိုင်ငံခြားကိုသွားဖို့အခက်အခဲများနိုင်ငံခြားကိုသွားဖို့အခက်အခဲများအဲ့လိုပဲကိုယ့်ကိုသူတစ်ပါးကရန်လုံနေလဲရန်သူအတိုက်ခိုက်များရန်သူအတိုက်ခိုက်များရန်သူအတိုက်ခိုက်များအဲ့ဒီလိုမျိုးရန်သူအတိုက်ခိုက်များရန်သူအတိုက်ခိုက်များပေါ့နော်အဲ့ဒီလိုမျိုးနိုင်ကော်လံပေါ်မှာစတဲ့ကြောင်ရေးမယ်ရေးပြီးသွားလို့ရှင်အဲ့ဒီနိုင်ရီကော်လံမှာစတဲ့ကြောင်ရေးထားတဲ့ဒီရက်မှာသတင်းစာမရှိဘူးဆရာတဲ့အဲသတင်းစာမရှိရလို့ဒါပြီးရင်ပြောပြပေးမယ်နော်စတဲ့ကြောင်ရေးမယ်အဲ့လိုစတဲ့ကြောင်ရေးပြီးသွားရင်အဲ့ဒီသတင်းစာနိုင်ရီကော်လံကိုလိမ့်လိုက်မယ်လိမ့်ပြီးသွားလို့ရှင်အိမ်နောက်ပြေးမှာနော်ဘေးစင်းတို့တိုင်းလဲတို့တန့်စင်ကန်းတို့ရေချိုးကန်းတို့အဲ့ထဲမှာအဲ့သတင်းစာကိုည7နာရီကျော်မီးရှို့မယ်အကျွင်းကြံမရှိအောင်ရှို့မယ်ကျွန်တော်တို့တော့ဘယ်လိုရှုလဲဆိုလင်မလေးခံပြီးအဲ့လင်မမမရှုတယ်အစကိုမကြံအောင်ရှုရမှာအဲ့လိုရှုတဲ့အခါမှာဘာပြောရမလဲဆိုတော့ကိုကနိုင်ငံသားအခက်အခဲဖြစ်နေဆိုနိုင်ငံသားသွားရင်အခက်အခဲမှန်သမျှပြကြကိုကကျမ်းမာရေးနဲ့ပတ်သက်လို့အခက်အခဲရှိနေရဆိုကျမ်းမာရေးနဲ့ပတ်သက်တဲ့အခက်အခဲမှန်သမျှပြကြကိုကငွေနဲ့ပတ်သက်ပြီးတော့ကဖြစ်နေရဆိုရင်ငွေနဲ့ပတ်သက်တဲ့အခက်အခဲမှန်သမျှပြကြအာကိုအလုပ်ကိုလိုက်ပြိုင်နေတာတိုက်ခိုက်နေရဆိုရင်ကိုကိုပြိုင်နေတဲ့ဆိုင်နေတဲ့အနောက်ချက်တွေမှန်သမျှပြကြနော်ပြကြအစတရားဖြင့်အဲ့ဒီသတင်းစာအဲ့ဒီသတင်းစာကိုမိချုပ်ပြတဲ့အခါမှာမိချုပ်ပြတဲ့အခါမှာပြကြမယ်နော်အိမ်ငားကျင်တဲ့ကိစ္စဆိုဘယ်လိုရရမလဲတဲ့အိမ်ငားမလာတဲ့ပြဿနာမှန်သမျှပြကြအိမ်ငားကျင်တာအိမ်ငားမှမလာတာဟုတ်ပြဿနာဖြစ်နေတာအိမ်ငားပြဿနာပြကြအိမ်ငားမလာတဲ့ပြဿနာပြကြမြေရောက်မထွက်တာမြေရောက်မထွက်မြေရောက်မထွက်တဲ့ကိစ္စပြကြအိမ်ရောက်မထွက်တဲ့ကိစ္စပြကြကိုမလို့ကျင်တဲ့ကိစ္စကိုပြချပြတာပဲလေအဲ့ဒါကြောင့်ရေလဲသုံးလို့ရတယ်လို့ဥမာသာသမီစုဆုံးမရဘူးသာသမီစုဆုံးမရတဲ့ကိစ္စပြကြအာကိုယောက်ျားပတ်စံပြန်မဘူးယောက်ျားပတ်စံပြန်မတဲ့ကိစ္စပြကြအဲ့ဆိုအဲ့ပြဿနာမရှိရင်ကောင်းတဲ့ဘက်ကဖြစ်လာပြီပေါ့နော်အာစကားနားမထောင်ဘူးစကားနားမထောင်ဆိုပြကြနော်စကားနားမထောင်စကားနားမထောင်တဲ့ကိစ္စပြကြတားမလိမ်မအောင်တားမလိမ်မတဲ့ကိစ္စပြကြတားမလိမ်မတဲ့ကိစ္စပြကြရင်တားလိမ်မတဲ့ကိစ္စရလာနိုင်မယ်သမီးမလိမ်မာတဲ့ကိစ္စပြကြကိုသမီးကိုအိုက်ကောင်လေးနဲ့မပတ်သက်သေးခြင်းအိုက်ကောင်လေးနဲ့ပတ်သက်နေတဲ့ကိစ္စပြကြအဲ့လိုမျိုးအဲ့ဒီအစီအစဉ်မျိုးပဲအဲ့တော့သတင်းစာရဲ့နာယီကော်လံမှာရေးရမယ်သတင်းစာရဲ့နာယီကော်လံမှာရေးရမယ်ဘာဖြစ်လို့နာယီကော်လံမှာရေးရဆိုတော့နာယီဆိုတာကော်လံဆိုတာဆော့ပင်အနီမရရင်တော့ဘောပင်အနီနဲ့ရေးပေါ့နော်နှကန်းနေအနီရောင်နဲ့ရေးပေါ့လို့နော်ပြဿနာနှစ်ခုလောက်ရှိလို့ချင်းတရွက်စီရေးပါလို့နော်ပြဿနာနှစ်ခုမဟုတ်သုံးခုဖြစ်ရင်သုံးရွက်ရေးတကွေတမျိုးကိုဆက်တကြောင်ရေးရမှာနော်အိမ်အစ်စ်လိုချင်နေတဲ့အိမ်မရှိဘူးဆိုအိမ်မရှိတဲ့ပြဿနာပြကြပေါ့နော်အိမ်မရှိတဲ့ပြဿနာပြကြပေါ့အိမ်မရှိတဲ့ပြဿနာပြကြသွားရင်အိမ်ရှိရဲ့အောင်မြင်ခြင်းကရောက်လာလိမ့်မယ်ပေါ့နော်အဓိကတော့နံပါတ်1ကဂမ်ဘီယာယေရီယာတွေအားလုံးဟာငွေယူပြီးထွက်ပြေးသွားတယ်တဲ့ဘယ်လိုပြောရမလဲဇာတ်နဲ့ငွေယူထွက်ပြေးသွားလို့ကြုံနေတဲ့ပြဿနာပြကြအကျွေးပြန်ရခြင်းနဲ့ပြန်မရဖြစ်နေတဲ့အကျွေးပြန်မရတဲ့ပြဿနာပြကြအကျွေးပြန်မရပြဿနာပြကြအကျွေးတင်ပြီးမဆက်နိုင်ဖြစ်နေတဲ့သူကလည်းအကျွေးမဆက်နိုင်တဲ့ပြဿနာပြကြပေါ့နော်ပြဿနာပြကြစသဖြင့်အဲ့လိုမျိုးကို့မှာပြဿနာရှိနေတဲ့ကိစ္စကိုပြချပြတာပြဿနာမရှိရလို့တော့မလုပ်ပါနဲ့မဟုတ်တဲ့ပြဿနာလည်းရှောက်မလုံးနဲ့ပေါ့နော်မဟုတ်တဲ့ပြဿနာရှောက်လို့နဲ့ဥပမာဆိုပါစို့ဝင်ငွေမရှိတာပြဿနာတစ်ခုဖြစ်နေတယ်လုံးဝသုံးစရာမရှိဘူးအလုပ်လည်းမရှိဘူးဆိုရင်ငွေမဝင်တဲ့ပြဿနာပြကြအလုံးမရှိတဲ့ပြဿနာပြကြအဲ့ဒါကြီးဆက်တကြောင်ရေးရမှာပေါ့နော်ငွေမဝင်အလုံးမရှိပြဿနာများငွေမဝင်အလုံးမရှိပြဿနာများလို့ဆက်တခါရေးမိချိုးတဲ့ခါကျပြာကြလို့ပြောကိုယ်ပိုင်ညာနဲ့ပဲစဉ်းစားတော့ပေါ့ကို့မှာဘာပြဿနာရှိနေလဲလို့နော်သူပြောချင်တာကသတင်းစာရဲ့နာရေးကော်လံမှာပြဿနာကိုရေးပြီးမိချိုးပြင်အဲ့ပြဿနာတကယ်လွတ်မြောက်သွားတယ်အဲ့ပြဿနာတကယ်လွတ်မြောက်သွားတယ်ပေါ့နော်အဲ့တော့ပြဿနာရှိတဲ့သူတွေအနေနဲ့ဘေးရင်ကောင်းလာဖို့လို့အတွက်အလွန်ခက်ခဲပါတယ်ဥပမာတချို့ဆိုရင်အကျွေးပြန်မရတဲ့ပြဿနာလေးတစ်ခုနဲ့ဗေဒင်ကန်းကိုလာပြီးဆရာကိုစောင့်တွေ့
ဒီရဆရာခမရငွေကြေးကိစ္စကဲကဲရှိတတ်တယ်နော်ကျွေးမြောက်လိုက်တာဆရာရဲ့အဲ့ဒါလေးရချင်းလို့ပါအာခမရဘာလို့ရမယ်နော်ညာလို့ရမယ်နော်အာဘင်းရှင်ဆရာအဲ့လိုပြောသူကလို့အခက်ခဲတွေများတာပေါ့ဟိုကနံပါတ်1ကတော့နံပါတ်1ကတော့ယုံကြည်ဖို့လိုတယ်နံပါတ်2ကတော့မှန်ကန်ဖို့လိုတယ်နံပါတ်3ကတော့တကယ်လို့ဖို့လိုတယ်နော်ပြကြလို့မရအောင်နော်နှစ်ရွက်ရေးရမယ်လို့ဥပမာဆိုပါစို့အိမ်တော်ကြီးပြဿနာများဆိုရင်အိမ်တော်ကြီးပြဿနာများလို့17ကြောင်းရေးရမယ်။ငွေပြဿနာများဆိုငွေပြဿနာများလို့17ကြောင်းရေးရမယ်။ပြောတဲ့အခါကျမှပြာကြပြာကြလို့ပြောရမှာပေါ့နော်။ပြာကြလို့ပြောရမှာ။ဘယ်နည်းလို့မှလဲဆို9ရက်ပြည့်အောင်လုပ်ရတယ်။9ရက်ပြည့်အောင်လုပ်ရပြတ်သွားရင်အစ်စ်ကပြန်စ။ညတိုင်းညတိုင်း9ရက်ပြည့်အောင်လုပ်ရတယ်။အဲ့တော့သတင်းစာမရှိတဲ့ဒူတွေအယက်ဌာနမှာတော့နိုင်ဖိတ်စာနော်စွန့်သွန့်ဖိတ်စာဆိုတဲ့အတုပနဲ့ပတ်သက်တဲ့ဖိတ်စာတွေရှိမယ်။အဲ့ဒီအတုပါနဲ့ပတ်သက်တဲ့ဖိဆာအပေါ်မှာပြဿနာရစ်ပြီးညကြမိရှုပ်ဖြစ်ပါလို့နော်ပြဿနာမိရှုပ်ဖြစ်ပါမိရှုပ်ဖြစ်ပါအလွန်ထူးခြားသောတကယ်ကိုဖြစ်ရှင်းနိုင်သောအကြောင်းအရာတွေဖြစ်ပါတယ်လို့နော်ကဲနော်အားလုံးဒီနေရာကိုဆောင်ရွက်ပြီးတော့ပြဿနာတွေအားလုံးပြချနိုင်ပါစေအခက်အခဲတွေအားလုံးပြချနိုင်ပါစေဆရာခန့်ရင်ဘယ်နှခေါက်ပြောရမလဲဆရာတဲ့အားမိရှုပ်နေခြင်းတော့တောက်လျှောက်ပြောမိရှုပ်နေလို့မှတော့တောက်လျှောက်ပြောပြာကုန်ကြတယ်ဒီပြောရမယ်နော်ဥပမာကိုကဥပမာတစ်ခုပဲပြောရမယ်ပေါ့ဗျာဥပမာဆိုပါစို့ကိုကအိမ်တော်ကြီးပြဿနာကြီးမားတက်နေတယ်အာကွဲတော်မလားပြဲတော်မလားဘလို့ဖြစ်တော်မလားအာညှိမင်းရနိုင်မင်းရပြဿနာကြီးတက်နေထောက်ကြံရပါတဲ့သစင်မိုးဟုတ်ကဲ့အဲ့တော့အိမ်တော်ကြီးပြဿနာအိမ်တော်ကြီးပြဿနာအိမ်တော်ကြီးပြဿနာလို့မင်းအနေနဲ့ဆော့ပင်အနေနဲ့ဆက်တကြောင်ရေးပြင်သတင်းစာကိုလိုက်အိမ်တော်ဘေးမှာမီးရှို့မီးရှို့ရင်မကုန်မဆိုးလို့လင်မန်းလေးတစ်ခုချအဲ့လင်မန်းပေါ်ရှို့ချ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 ပြာရီပြစ်သွားမယ်အဲ့လိုရှို့နေတော့မှပြဿနာမှန်သမျှမီးတောက်ကိုကြည့်ပြီးပြာကြနော်အိမ်တော်ကြီးပြဿနာပြာကြတော့အကွာအကျွေးတင်နေအကျွေးပြဿနာပြာကြတော့အမှုဖြစ်နေအမှုပြဿနာပြာကြဟောဗျာပြဿနာမဟုတ်တယ်လို့မလုံနဲ့လို့နော်ပြဿနာမဟုတ်တယ်လို့မလုံနဲ့မလုံနဲ့ပြဿနာတကယ်ရှိနေတဲ့သူမှလုံဥမာတချို့ဆိုဗျာခြံစည်းရိုးပြဿနာရှိတယ်။အော်ခြံစည်းရိုးခဏစကားများနေရတယ်။ခဏရှိတယ်နော်နေဒီမှာတကယ်ရှိတယ်။အဲ့လိုခြံစည်းရိုးပြဿနာမိရှုမိရှုကြာရင်ခြံစည်းရိုးပြဿနာဖြစ်เสียရအကြောင်းမရှိတော့ဘူး။အဲ့လိုပဲတခါတလေကြာလို့ရှိရင်အဲ့လိုပဋိပက္ခဖြစ်နေတာဘေးနဲ့ဟာအဲ့ပြဿနာမိရှုဖြစ်ပေါ့နော်။နာယီရတောင်လည်းရတယ်။နာယီနော်စွန့်တော့အတုပါဖိတ်တဲ့ဖိတ်စာလည်းရတယ်။နာယီသတင်းစာလည်းရတယ်။နာယီသတင်းစာရတယ်နော်။ကဲအဲ့ဒါဆိုရင်တော့ပြည်သားအားလုံးအင်းစင်ကတော်ကြီးပြောသွားတယ်လို့ဆရာကရင်ရင်လဲသွုံးလို့ရတယ်ဆိုတာဟုတ်နိုင်ပါလိမ့်မယ်လို့ဘာကြောင့်လဲဆိုတော့ကျွန်တော်ဗီဒီယိုငန်းကိုလာတိုင်းသတိမမူမိတာတချို့ဆိုလာရင်အဲ့ပြဿနာရေးလိုက်ရောမီးရှို့လိုက်အာဆရာကြီးအုပ်ပေးသွားတယ်ဟာဘာဖြစ်အဲ့ရမီးရှို့လိုက်ပြာဟောအုပ်ပေးသွားတယ်နော်ကဲတကယ်မရှို့တတ်ဘူးဆရာခန့်ကိုယ်တိုင်တကယ်အစီရင်လုပ်ပြပါဆိုရင်လည်းကျွန်တော်တို့ကနဝင်းချီတဲ့အခါမှာအဲ့ကျတယ်ဘယ်နေ့လောက်မလဲတဲ့မမခင်လားအာကိုလှုပ်ချင်နေနေတာစလို့9ညပြည့်အောင်လုပ်ရမယ်နော်9ညပြည့်အောင်လုပ်ရမယ်ခဏညပြည့်အောင်လုပ်ရမယ်လို့နော်ခဏညပြည့်အောင်ဆောင်ရွက်ရမှာဖြစ်ပါတယ်ခဏညပြည့်ဖို့လိုတယ်ပြာဘယ်လိုလုပ်ရမလဲဆရာတဲ့12နာရီည12နာရီကျော်ပြီဆိုအဲ့ပြာပေါ့လက်စေးကြီးလောင်းချပလိုက်နော်လက်စေးကြီးလောင်းချပလိုက်အိမ်နောက်ဖေးမှာလုပ်ရမှာပါခင်ဗျာလက်စေးကြီးလောင်းချပလိုက်ပြဿနာတွေပြာကြောက်နေမို့ကိုယ့်လက်ပါစေးပလိုက်တယ်ပြာပုံမှာရင်မြော့ပလိုက်တာပေါ့နော်ညဘက်လုပ်ရမလားဆရာည12နာရီပါခင်ဗျာည12နာရီနဲ့12နာရီအတွင်းမှာလုပ်ရမှာနော်12နာရီနဲ့12နာရီအတွင်းထဲကိုလုပ်တယ်12နာရီကျရင်လောင်းချပလိုက်တယ်နော်ကျတော့ပြန်ပြောမယ်အတူတူပြန်ပြောလိုက်တော့မယ်နော်နံပါတ်1သတင်းစာရဲ့နာယီကော်လန်သို့မဟုတ်နာယီရက်တောင်သို့မဟုတ်နာယီဖိတ်စာပေါ်မှာကိုယ့်ရဲ့ပြဿနာကိုဆက်တခါရေးပါငွေပြဿနာငွေပြဿနာငွေပြဿနာဆိုဆက်တခါရေးရေးပြီးရင်အဲ့သတင်းစာဖြစ်စေနာယီရက်တောင်ဖြစ်စေနာယီဖိတ်စာဖြစ်စေအဲ့ဒါကိုည7နာရီကျရင်မီးရှို့ပလိုက်မယ်မီးမလောင်ဆိုရင်ဖျောင်းနိုင်လို့ဘာလို့ညာလို့ခမ်းမီးရှို့မီးလောင်သွားဖို့အရေးကြီးတယ်နော်အဲ့ရှို့ပါရှို့ပြီးတော့ပြာကျသွားတဲ့ဟာတွေအားလုံးကိုကျွန်တော်က12နာရီထုံးရင်လက်ရည်ဆေးပလိုက်ပါစနနာကြီးဆိုတာဒီဘက်နေရတာအကုန်လုံးပုံပြီးတော့ဟိုဘက်နေကိုကုသွားတာခမရတို့ရဲ့ပြဿနာတွေအားလုံးကတေသွားပြီးကုံသွားပြီးတော့ဟိုဘက်ကအစ်စ်ပြန်ဆသွားပြီးအကောင်းပြန်ဖြစ်သွားပြီးလက်စီပလိုက်အလုံးဆွမ်းတယ်အလုံးလုံးတယ်လုံးကြည့်ပါနော်ကိုစားလုံးပြီးလို့ရလာဆရာတဲ့ပြာကြာလीတဲ့အကိုစားလုံးပြီးလို့ရပါတယ်သူ့နာမည်ထည့်ပြောပေါ့မောင်ဖြူရဲ့အကျွေးပြဿနာတွေပြာကြမောင်ဖြူအချုပ်အမှုဖြစ်နေတာပြာကြပြဿနာပြာကြပေါ့ပြဿနာအခက်အခဲကိုပြာချပြစ်တာဗျာသူများခက်ခဲဆိုတော့ကိုယ်ကလုပ်ပေးရတာပေါ့ပြာချပေးရတာသူကိစ္စကိုရှင်းပေးတာပေါ့နော်လုပ်ပြကျွန်တော်တို့ဘယ်ရင်ဆိုင်ဆိုသူများတို့ကူပြီးလုပ်ပေးရအောင်ရှိတာပဲလုပ်ပေးလိုက်ပါရတယ်လို့နော်ကဲဘယ်လိုပဲဖြစ်ဖြစ်
ဒီအစီအစဉ်ဒီအကြောင်းအရာလေးကတော့ခဏရသားမီအားလုံးတို့အတွက်အိမ်သားနောက်ပိတ်ကန်းထဲမှာမီးရှို့လို့ရလားခင်ဗျာရပါတယ်အိမ်သားရေချိုးကန်းဘေးစင်အဲ့ဒီမှာမီးရှို့ပြလို့ရတယ်နော်ဒီ live season နဲ့ပတ်သက်လို့မရှင်းလင်းတဲ့အချက်လက်ရှိရဆိုရင်လည်း8930135တယ်လီဖုန်းနံပါတ်ကျွန်တော်တပည့်လေးမောင်ကန်ထုထံကိုဆက်သွယ်ပြီးတော့မနေ့ပိုင်းမှာမေးနိုင်ပါတယ်ဒီပြန်ဖြေပေးလိမ့်မယ်နော်ဒါပေမဲ့ဗုဒ္ဓဟူးနေ့ကတော့ကျွန်တော်တို့ဖုံးပိတ်ပါတယ်ဗုဒ္ဓဟူးနေ့မှာတော့ဘယ်ဖုံးမှမဖွင့်ဘူးကျွန်တော်အတိတ်ထံလုပ်နေပါတယ်နော်အားလုံးလုံရင်ဆန္ဒပြပါစေ